အားလုံးမင်္ဂလာပါဒီနေ့ unboxing လုပ်ပြီးကြည့်မဲ့ဖုန်းလေးကတော့ Entry smartphone ဈေးကွက်ထဲကိုအသစ်ဝင်ရောက်လာတဲ့ global version Redmi A1 လေးကို unboxing လုပ်ပြီးတူတူကြည့်မှာဖြစ်ပါတယ်မီယာထွက်တဲ့ budget smartphone တစ်လုံးဖြစ်တဲ့အတွက် price performance အရန်ကောင်းမယ်လို့တော့မမျှော်လင့်ပါနဲ့ Android smartphone တွေမှာပါဝင်နေကြ specification တွေဖြစ်တဲ့ SoC အနေနဲ့ဆိုရင် MediaTek Helio A22 ကိုပဲအသုံးပြုပေးထားတာဖြစ်ပါတယ် Screen size 6.52 inch ကိုအသုံးပြုပေးထားပြီး resolution အနေနဲ့လည်း HD+ resolution ကိုပဲကြည့်ရှုခန်းစားနိုင်မှာဖြစ်ပါတယ် battery အနေနဲ့ကတော့ 5000 mAh battery ပါဝင်ပြီးQuick charging support လုပ်မှာမဟုတ်ဘဲနဲ့ 10W နဲ့ပဲအားသွင်းအသုံးပြုနိုင်မှာဖြစ်ပါတယ် Global version ဖြစ်သွားတာနဲ့အညီကတော့ Google service အားလုံးပါဝင်မှာဖြစ်ပြီးသူ့ရဲ့ဒီ leather texture design ကတော်တော်လှတယ် color design အနေနဲ့ဆိုကျွန်တော်အရောင်3ရောင်ထွက်ထားတယ်green နဲ့ blue နဲ့ black ဆိုပြီး color 3ရောင်ဝယ်ယူနိုင်မှာဖြစ်ပါတယ် camera အနေနဲ့ကတော့ကျွန်တော်တို့8 megapixel main camera နဲ့ dual camera setup ကိုအသုံးပြုပေးထားတာဖြစ်ပြီး selfie camera ကတော့5 megapixel ပါဝင်တာကိုတွေ့ရပါတယ်အဲ့တော့ကျွန်တော်တို့အပြင်မှာဒီ Redmi A1 Entry smartphone လေးဟာဘယ်လောက်ထိမိုက်တော့အတူတူ unbox လုပ်ပြီးကြည့်ရအောင်ပါခင်ဗျာကျွန်တော်ဒါကတော့ Redmi A1 global version ပေါ့နော် global version ဖြစ်သွားတဲ့ညီဒီပါတဲ့စာတွေအားလုံးဒီလေအားလုံးမြင်တဲ့အတိုင်းပဲပေါ့ဒီကျွန်တော်တို့အင်္ဂလိပ်လိုပဲလာတယ်ပူတစ်ခုလုံးကဲဖောက်ကြည့်အောင်တော့ကျွန်တော်ဒီမှာဒါကတော့ကျွန်တော်တို့ blue ပေါ့နော်ဒါကျွန်တော်တို့ Redmi A1 ရဲ့ပုံစံဒီဇိုင်းအသားနာလေးပါဒီမှာလည်းရေးထားပါတယ်နော်8 megapixel AI dual camera 5 megapixel selfie နောက်5000 mAh battery 10W charger ပဲပါမယ် 6.52 inch နောက် Helio A22 ကိုအသုံးပြုပေးထားတာဖြစ်ပါတယ်ကြည့်တော့ဆက်ကြည့်အောင်ပေါ့နော်ကျွန်တော်ပစ္စည်းလေးတော့ခဏထုတ်လိုက်အောင်မယ်ဘာလို့ပါတော့ကြည့်အောင်နော်ကျွန်တော်ဒီမှာ 10W charger ပါမယ်အသင်းကျအသင်းကောင်းပါမယ်အဲ့တော့ဒါပဲပေါ့နော်ကျွန်တော်ဒီမဲ့ warranty card နော် warranty card ရေ user guide ရေပါမယ် 10W charging ကောင်းပဲပါမယ်နောက် micro jaw ပါ micro jaw ပဲပါပါမယ် type C မဟုတ်ပါဘူးအဲ့တော့ဝယ်အကျဉ်းအဖြစ်ပြောရင်ဒါပဲပါမယ်ပေါ့နော်နှစ်ချက်ဒီကဘာတွေမပါပါဘူးတော့ single ကတော့3 cat slot ဖြစ်သွားပြီပေါ့ဗျာ3 cat slot ဖြစ်တာနဲ့အညီ single နဲ့ cat memory cat ပြိုင်လို့အသုံးပြုနိုင်မှာဖြစ်ပါတယ် okay အဲ့တော့ကျွန်တော်ဒါလေးအလှပါလေးပြန်ကြည့်အောင်ပေါ့နော်နော်ပါဝါလေးတော့ခဏဖွင့်ထားလိုက်မယ်အဲ့တော့ဒီမယ်ပေါ့အဓိကဒီ A1 လေးမှာမိုက်လာတဲ့အချက်ကဒီနောက်ကဒီ leather texture ပေါ့နော်ဒီသူ့ရဲ့ background ကဒီ plastic ကိုပဲ leather texture လေးလုပ်ထားတယ် design သွင်းပြီးဒီအခုံးက 2.5D လောက်ဒီ cap လေးလုပ်ပေးထားတယ်နော်နောက်ပြီးရင်ကျွန်တော်တို့ဒီပေါ့ camera band ကြီးကအရင်ထိုးထွက်မနေဘူးဒါပေမဲ့တစ်ချက်ဘာလေးနဲ့သွားထူတော့ဆိုသူ့နောက်ကဒီ camera band အနေထားလေးပေါ့နော်ကျွန်တော်တို့အခုမြင်တွေ့ရတဲ့ camera band အနေထားတော့ Mi 11 Lite 5G NEO ဘာလို့မှဒီလို camera band အနေထားပုံစံမျိုးလေးအသုံးပြုပေးထားတယ်ဒီဇိုင်းသွင်းမြင်လက္ခဏာလှတယ်နောက်တစ်ချက်ပေါ့နော်ဒီကျွန်တော်အမြဲတမ်း official global version ဖြစ်သွားရင်ဒီဖုန်းရဲ့ကာဗာနောက်မှာ CE တစ်စိတ်လေးပါတယ်ပေါ့နော်ဒါအမြင်နဲ့လည်းကျွန်တော်တို့ဖောက်ရင်ပြောနေကြပါတော့ဒါ official global ဆိုဒီမှာ CE တစ်စိတ်ပါတယ်เนาะကျွန်တော် global version တခါတည်းသုံးအောင်မှာနောက်ကျွန်တော်ဒီမှာ speaker pop ပါမယ်ပြီးရင်ဘေးမှာ volume up down ပါမယ်ဒီအောက်မှာတော့ကျွန်တော်တို့ပုံမှန်တိုင်း 3.5mm audio jack ရဲ့micro port ရဲ့နောက် mic port ရဲ့ပါမယ်ပေါ့เนาะကျွန်တော်ဒါပါပဲသူ့ design လေးอ่ะเนาะကျွန်တော် camera band လေးอ่ะလေအရင်ကြီးမထွက်ဘူးပေါ့เนาะ design တွင်မြင်လက္ခဏာတော့တော်တော်လေးမိုက်လာတယ်နောက်ဒီ texture လေးလုပ်ပြီးထားတာဟိုဘေးကနေကြည့်လိုက်ရင်ဖုန်းရဲ့အသားနာပို့ပြီးတော့ဟို premium ဖြစ်တယ်လို့ခံစားသိရတယ်ဗျာကာဗာလေးကတော့ plastic bag ကိုပဲဒါပေမဲ့အဝေးကကြည့်ရင်တော့တော်တော်မိုက်သွားတယ်ပေါ့เนาะနောက်ကဒီကာဗာ texture look ကိုပေါ့เนาะပြီးရင်ကျွန်တော်တို့ဒီရှေ့ကတော့ 6.52 inch 5 megapixel ထုံးစံတိုင်းပဲပေါ့ဗျာ Android smartphone တွေရဲ့အတိုင်းဒီဘေးက bezel တွေချင်းနေရတော့ဒါနည်းနည်းထူမယ်ပေါ့เนาะဒါတော့ရှိမယ်တခုရှိရဒီကောင်က fingerprint တော့ပါမလားဘူးပေါ့เนาะ fingerprint မပါဘူးเนาะဒါကျွန်တော်တို့ Redmi A1 လေးကိုမြင်တွေ့ရမယ်အနေထားနောက်ပြီးရင်သူကကျွန်တော်တို့ပုံမှန်တိုင်းကျွန်တော်တို့သုံးနေကြMIUI မဟုတ်တော့ပဲ Android Go version ပေါ့နော်ဒါတွဲကိုအသုံးပြုပေးထားတဲ့အတွက်UI ပေါ့နော် MIUI မကြိုက်တဲ့သူတွေအတွက်ပေါ့နော်ဒါ global version သုံးမယ်ဟဲ့ဆိုရင်လုံးဝ pure Android သုံးရတဲ့အငွေသက်ကိုရစီမှာဖြစ်ပါတယ်เนาะကျွန်တော်ဒီမဲ့ Android 12
Android Go version နဲ့လာတာဖြစ်တဲ့အတွက်ကတော့MIUI ရဲ့ feature တွေတော့ဒီမှာပါမှာမဟုတ်ဘူးပေါ့ဗျာ Android smartphone ကို MIUI နဲ့မသုံးချင်ဘူးဒီမီတွေကလည်းသုံးချင်တယ်ဟိဆိုရင်ဒီကောင်လေးကိုစမ်းပြီးတော့ try ကြည့်တင်တယ်ပြီးရင်ကျွန်တော်တို့သူ့ရဲ့ camera လေးကိုတော့နည်းနည်းလေးစမ်းကြည့်ရအောင်လုပ်ဖြစ်နိုင်တော့ရိုက်ကြည့်ပါမယ်အဲ့တော့ကျွန်တော်တို့မနေ့ကတော့ Infinite ကိုမိတ်ဆက်ပေးခဲ့ပါတော့ Infinite မိတ်ဆက်ပေးခဲ့တယ်ဒီနေ့တော့ကျွန်တော်ဒီကောင်ပေါ့နော်လောလောဆယ် entry smartphone တွေကပေါ်ချင်းတော့ချင်းဝင်နေတာဖြစ်တဲ့အတွက်အရင်ကင်မရာကြီးစုပ်ပြတ်တက်နေအောင်မကောင်းတဲ့ထဲမှာမပါဘူးဒီ Android smartphone မှာနေမှာတွေ့နေကြကင်မရာတွေလိုပဲရုပ်ထွက် quality ရတယ်အရင်လဲဘယ်လိုပြောမလဲကောင်းတယ်မကောင်းပြောဖို့တက်ကဒါ Android smartphone တစ်လုံးမှာပါတယ်ကင်မရာတစ်ခုပဲဒါကျွန်တော်တို့သူ့ရဲ့ portrait မူလေးပါเนาะဒါသူ့ရဲ့ကျွန်တော်တို့ portrait မူလေးစမ်းကြည့်တာပါရွေးချယ်စရာ choice တစ်ခုတော့ရပြီပေါ့ဗျာဗီဒီယိုကတော့ Full HD 13fps နဲ့ရိုက်လို့ရမယ်ကျွန်တော် selfie ကတော့ 5 megapixel ပေါ့ထုံးစံတိုင်း selfie 5 megapixel ကိုကျွန်တော်နည်းနည်းလေးရိုက်ကြည့်လိုက်မယ် selfie 5 megapixel ပါစင်ပြေပါတယ်ကျွန်တော်တို့ကဗျာဒီကောင်ကြီးကဒီ Android smartphone တစ်လုံးဖြစ်တဲ့အတွက်ကင်မရာကြီးကတော့ဘယ်လိုညံ့ပါတယ်ဘယ်လိုကောင်းပါတယ်ပြောစရာမရှိဘူးဒီဈေးဝန်းကျင်မှာတွေ့နေကြကင်မရာတွေ result ကိုပဲရမယ်ကျွန်တော်တို့အခုမြင်တွေ့နေရတော့ Redmi A1 မှာတွေ့ရမယ်ရုပ်ထွက် color အနေအထားဖြစ်ပါတယ်သူ့ရဲ့ LCD HD Plus resolution ဖြစ်တဲ့အတွက်ကတော့ကျွန်တော်တို့ကတ်ကြည့်မဲ့အနေအထားမှာတော့ pixel နည်းနည်းဖွာချင်တာရှိတယ်နောက်ဒီလိုပေါ့နော်ကျွန်တော်ဒီလိုကြည့်ရဲ့အနေအထားတစ်ခုမှာဆိုရင်တော့ viewing angle လေးနည်းနည်းရတာနည်းမယ်brightness ကလည်း 400 nits ဆိုပေမဲ့အရင်လင်းတယ်လို့ကျွန်တော်စိတ်ထဲမှာတော့မခံစားဘူးပေါ့နော်အဲ့တစ်ချက်တော့ရှိရဲcolor အယောင်အနေဟာတော့အဆင်ပြေတယ် color အယောင်အနေနဲ့ကဒီကျွန်တော်တို့ဒီအလင်းမောင်အယောင်အရင်အဖြောကတော့အရင် LCD ကဖိုးဖွေးဖြစ်တဲ့ဘက်ကိုတော့မသွားဘူးကြည့်လို့ကတော့အဆင်ပြေတယ်ပေါ့ speaker ကတော့ဒီမြင်တဲ့အတိုင်းပဲကျွန်တော်ဒီမှာဒီမီတစ်လုံးပဲပါမယ်ပေါ့နော်အဲ့တော့အတန်ထွက်ကအရင်ကျဲတဲ့ထဲမှာတော့မပါဘူးပုံမှန် normal အနေထားမှာပဲရှိတဲ့ speaker တစ်လုံးကိုပြောရမယ်โอเคပါဟုတ်ကျွန်တော်တို့ဒါအခုမြင်တွေ့ခဲ့ရတာတော့ Redmi A1 လေးမှာတွေ့ရမဲ့ရုပ်ထွက်တဲ့အတန်ကိုမြင်တွေ့ခံစားကြည့်ရှုခဲ့ရတာဖြစ်ပါတယ်အတန် speaker ကတော့အရင်ကျယ်ဒီမှာပါတဲ့ speaker တစ်လုံးတော့မဟုတ်ဘူးရုပ်ထွက်အနေထားရတော့color accuracy အနေနဲ့မဆိုးဘူးတစ်ချက်ရှိတာကတော့အလင်းရောင်ကအရင်လင်းတယ်လို့တော့မခံစားရဘူးအတန်လည်း normal အနေထားမှာပဲရှိတယ်ပေါ့နော်ဒါပေမဲ့ပေါ့နော်ဒီလောလောဆယ်ကျွန်တော်တို့ဒီ A1 လေးကို unboxing လုပ်ကြည့်တဲ့အနေထားပထမဆုံး first impression အနေနဲ့ပြောရမယ်ဟေ့ဆိုရင်သူ့ရဲ့ဒီ back ကပါ leather design အသားနာကအရင်ထွက်ခဲ့တဲ့9 10တို့ထပ်ပို့ပြီးတော့ဒီဇိုင်းသားနာပို့လှတယ်ပို့မိုက်တယ်လို့ခံစားရတယ်။နောက်ကင်မရာဘက်ကလည်းဒါကြည့်လိုက်ရင်Mi 11 Lite 5G NE ဘာညာနဲ့တူတယ်ဆိုတဲ့ပုံစံမျိုးလေးတော့အဲ့ဒီဒီဇိုင်းပိုင်းနဲ့ပတ်သက်တဲ့ကောင်းတယ်ဆိုတဲ့အငွေသက်တော့ရတယ်။နောက်တစ်ချက်ကောင်းတာပြောရမယ်ဟိဆိုရင်ဒီ Mi ကိုသုံးကျင်တယ်ဒီ MIUI မကြိုက်တဲ့သူတွေအတွက် Mi ကနေထွက်တဲ့ clean Android pure Android ပုံစံမျိုးသုံးကျင်ရင်ဒီ Redmi A1 လေးကကိုပဲပေါ့နော်ဒါဒီကျွန်တော်ကြောညာဝင်မှာလည်းပူစရာမလိုဘူးလာတာ Android ကိုဒီ pure Android ပုံစံအနေထားနဲ့လာတဲ့အတွက်မိုက်တယ်နည်းနည်းလေးကြည်ကြောင်ကြပြီးတော့သူ့ရဲ့သဘောမကျတဲ့အချက်ကတော့9000 mAh ကိုတန်းဝက်နဲ့အားသွင်းမှာဖြစ်တဲ့အတွက်တော့အားသွင်းရင်နည်းနည်းကြာမယ်ကျန်တဲ့ကင်မရာဒီဘာညာကတော့ဒီဈေးတန်းမှာဒီလောက်ကင်မရာဒီလောက်အနေထားပဲရမယ်ဆိုတာရှိတယ်ကျွန်တော်တို့ကဒီဈေးကွက်ထဲမှာလုပ်ငန်းသုံးမှုအတွက် Google service တွေလည်းပါပြီးတော့လုံးဝ pure Android ဆန်နဲ့ Android အရသာကိုအပြည့်အဝပေးနိုင်တဲ့ device တစ်ခုဟလာဈေးသက်သာခြင်းနဲ့ဆိုတဲ့ဖုန်းကိုရှာနေတဲ့သူတွေအတွက်ကတော့ Redmi A1 လေးကဈေးကွက်ထဲမှာဝယ်ယူရရှိနေပါပြီလို့ပြောရင်းနဲ့ဒီနေ့ unboxing ကိုဒီမှာလည်းအဆုံးသတ်ပါတယ်အားလုံးဘိုင်ဘိုင်ပါခင်ဗျာ